အားလုံးမင်္ဂလာပါ Redmi ရဲ့ Note Series 5G version တွေက Samsung OLED display ကိုအသုံးပြုပေးထားတဲ့ Note 12 5G လေးကို unboxing လုပ်ပြီးတူတူကြည့်လိုက်ရအောင်ပါ Note 12 5G RAM 4 128GB version နဲ့လာပါတယ်သုံးထားတဲ့ SoC ကတော့ Snapdragon 4 Gen 1ကိုသုံးပေးထားတာဖြစ်ပါတယ်ဘာတွေပါလဲကြည့်အောင်စကိုက်ပါမယ် 0.9 လောက်ရှိတဲ့ silicon ပါမယ် sync integer ပါပါမယ်ဒါကတော့ Redmi Note 12 5G ပါ sync ကတော့ကျွန်တော်တို့က dual sync သုံးမယ်ဟေးဆိုရင်တော့ SD card ထည့်လို့မရဘူး single တက်ကဲSD card ထည့်လို့ရမယ်ပေါ့အဲ့တော့ dual sync ဆိုရင်တော့ SD card ထည့်လို့မရပါဘူးနောက်ကတော့ plastic bag နောက် plastic frame ကိုပဲသုံးထားတာဖြစ်ဖို့များပါတယ်ဒီ texture အနေထား reflection ကတော့တော်တော်လေးကိုကျွန်တော်တို့လှတဲ့အနေထားမှာရှိတယ်နောက်ပြီးရင်သူ့ရလက်ရမထင်အောင်ပြုလုပ်ပေးထားတာဖြစ်တဲ့အတွက်ကတော့ကျွန်တော်ဒီတိုင်းကြိုက်မယ်ဆိုရင်လည်းအဆင်ပြေတယ်နောက်ထပ်ကတော့ကင်မရာနည်းနဲ့ကတော့ 48 megapixel main camera 2 megapixel depth sensor ပါဝင်ပါတယ်ကင်မရာဘက်ကြီးကလည်းအရင်ထိုးထွက်နေတဲ့အနေထားမှာမရှိဘူးအပေါ်မှာဆိုရင်တော့ 3.5mm headphone jack ပါမယ်နောက် ear blaster ပါမယ် remote control အတွက် mic တစ်လုံးပါမယ်နောက် volume up down side mode fingerprint ပါမယ်အောက်ဘက်ချက်မှာတော့ကျွန်တော် speaker ပါမယ် type C port ပါမယ်နောက် mic တစ်လုံးပါမယ်ဒီဘက်မှာတော့တော်တော် sim port ပါမယ်ပေါ့ပြီးရင်သူ့ရဲ့ selfie camera ကတော့ 8 megapixel selfie camera ကိုအသုံးပြုပေးထားတာဖြစ်ပါတယ် display အနေနဲ့ကတော့ Note Series 5G China version တွေမှာပထမဆုံး OLED panel အသုံးပြုပေးထားတာဖြစ်ပြီး DCI-P3 color gamut support ပေးတယ်လို့ 120Hz refresh rate နောက် pan show လေးနဲ့လာတယ် display ရဲ့ brightness နေဆိုရင်1200 nit ထိရဖြစ်တဲ့အတွက်ကတော့ကိုတော်တော် brightness ကောင်းတဲ့ဖုန်းတစ်လုံးလို့ပြောလို့ရပါတယ်ဖုန်းရဲ့စွမ်းဆောင်ရည်ပိုင်းအတွက်ကတော့ Snapdragon 4 Gen 1ကိုအသုံးပြုပေးထားတဲ့ဖုန်းတစ်လုံးဖြစ်တယ်နောက် charger အနေနဲ့ကတော့ 33W quick charging ပါပါတယ်နောက် type C ချိုးပါပါမယ် Note 12 5G လေးကိုဝယ်မယ်ဟဲ့ဆိုရင်ဖုန်း type C ချိုးရဲ့ 33W fast charge silicon cover ပါဝင်မှာဖြစ်ပါတယ်ငကြက်တော့ပါမှာမဟုတ်ပါဘူးအဲ့တော့ကျွန်တော် set လေးဆက်ပြီးတော့လုပ်ကြည့်လိုက်အောင်China stable version အနေနဲ့လာတယ်ပေါ့နော်လောလောဆယ်တော့အင်္ဂလိပ် Google ဘယ်တင်စားဖြစ်ပါမှာပါတော့ကျွန်တော်တို့ထပ်ပြီးတော့ကြည့်ရမယ်ကဲကျွန်တော်တို့ဒါကတော့ Note 12လေးရဲ့မြင်တွေ့ရမယ် design quality အနေထားပေါ့အဲ့ဒီမှာကျွန်တော် brightness အနေနဲ့ကသူက1200 nit ထိရတာဆိုတော့ဒီမမြင်တဲ့အတိုင်းပေါ့နော်တော်တော်ကြီးကို brightness ကောင်းတဲ့တစ်လုံးဖြစ်တယ်ဒီဖုန်းရဲ့အဓိကအားသာချက်လို့ပြောလို့ရနိုင်တာကထွက်ခဲ့တဲ့ Note Series 5G China version နေထဲမှာသူက display quality ကောင်းဆုံးလို့ပြောလို့ရတယ်။ဘာလို့လဲဆိုတော့ Note 9 5G, Note 10 5G, Note 11 5G ထွက်ခဲ့တဲ့အထဲမှာမီကအားလုံးဒီ LCD 90Hz တွေနဲ့သုံးခဲ့တယ်။ဒီမှာကတော့မြင်တဲ့အတိုင်း OLED panel ကိုမှ 120Hz refresh rate ပါတဲ့အတွက်ကတော့ဒီဖုန်းရဲ့အဓိကအားသာချက်လို့ပြောပါဟေ့ဆိုရင်တော့ကျွန်တော်တို့အနေနဲ့ဒီ refresh rate 1690 120Hz အလိုလို short ပေးနိုင်တဲ့ဒီ refresh rate ပါတာရဲ့ OLED panel ကောင်းလာတာဒီဖုန်းရဲ့အားသာချက်တစ်ခုဖြစ်ပါတယ်။နောက်ကင်မရာကတော့ထုံးစံတိုင်းပေါ့ဗျာ။ဒါကတော့ဒီ 5G 11 Note 12 Note 10 5G တွေမှာအရင်ကြီးကောင်းမယ်လို့တော့မျှော်လင့်လို့တော့မရဘူး။ panel ကောင်းကောင်းကင်ကျင်တယ် Note Series ရဆိုရင်ဒီကောင်း panel ကောင်းနိုင်မယ်။ဒါထွက်ခဲ့တဲ့အရင် version တွေနဲ့နှိုင်းယှဉ်တဲ့အနေအမှာ brightness အရင်မိုက်တယ်။နောက် refresh rate ပါတယ်ပေါ့ဗျာ။နောက် SoC ဖြစ်တဲ့ကျွန်တော်တို့4 Gen 1ကတော့အားလုံးသိတဲ့အတိုင်းပဲဒီ2022 10လပိုင်းကမှကျွန်တော်တို့မိတ်ဆက်သွားတဲ့ SoC တစ်ခုဖြစ်တယ်။ပါဝင်တဲ့ GPU က Adreno 619ဆိုတော့ကျွန်တော် Note 11 E Pro မှာပါတဲ့ 695နဲ့အတူတူပဲပေါ့နော်။ဟိုရနိုင်တဲ့ gaming performance ပါညာ။ဒါပေမဲ့တကယ်နဲ့ all round performance ဆိုရင်တော့ Snapdragon 600 series ဖြစ်တဲ့695ကပိုမိုက်တယ်4 Gen 1ဒီတော့ဒီ Mobile Legends ဆော့မယ်ဟဲ့ဆိုရင်တော့အဆင်ပြေနိုင်တယ်ဒါပေမဲ့ patch ဆော့မယ်ပါညာဆိုရင်တော့ဒီ Note 12လေးကgraphic frame rate တွေအများကြီးရနိုင်တဲ့အထဲမှာတော့မပါဘူးဒါပေမဲ့ဒီ400 series ဖြစ်တဲ့4 Gen 1ထဲမှာတော့ဒီကျွန်တော်တို့ nanometer 6 nanometer ပဲတိစောက်ထားတာဖြစ်တဲ့အတွက်ကတော့ battery consumption တွေဟာကောင်းလာတယ်ပေါ့နော်ကြာခံမယ်ဗျာ9000 mAh ကိုပို့ခံမယ်တော့ 33W quick charging ပါတယ်နောက်ဒီဖုန်းရဲ့အားနည်းချက်နောက်တစ်ခုထည့်ပြောပါဆိုကျွန်တော်စိတ်ထင်တော့ dual speaker မပါဘူးဗျာအဲ့ဒါကြီးကတော့စိုးတယ်ဘာလို့ဆိုတော့ Note 9 5G မှာပါခဲ့တယ် Note 11 5G မှာပါခဲ့တဲ့အနေထားမှာ OLED panel dual speaker ထည့်ပေးလိုက်ရင်တော့ပိုကောင်းတယ်ဒါပေမဲ့မဆန်းရသေးဘူးเนาะဆန်းလိုက်မယ်ဟိုဒီဇိုင်းသားနာနေရဒီ 8mm အထူရှိတာပါညာဒီလုံးဝဟိုကြည်ကြည်လေးနဲ့လက်ခံလို့ရတယ်နောက်ဒီ back cover လေးကလက်ရမထင်အောင်လုပ်ပေးလိုက်တာလဲဒါ Note 10တို့ Note 11တို့ထက်ပိုပြီးတော့
မိုက်တယ်ပေါ့နော်ကျွန်တော်အမြင်နဲ့တော့ကျွန်တော်သဘောကျတယ်ပေါ့ကင်မရာလေးတစ်ချက် test လုပ်ကြည့်လိုက်အောင်အရင်ဆုံးကင်မရာမှာပါတဲ့ feature တွေကိုကျွန်တော်ကြည့်အောင်မိုးမှာအဲ့တော့48 megapixel main camera ပါမယ် short video ရိုက်လို့ရမယ် panorama မှုပါမယ် slow motion ပါမယ် time lapse ပါမယ် AI watermark ပါမယ်ပေါ့အဲ့တော့9မှုပါတယ်48 megapixel လေးတစ်ချက်စမ်းကြည့်မယ်အားလေးပဲအဝါနဲ့ကြည့်နေတာအနည်းနဲ့ရိုက်ကြည့်ပေါ့ panel quality ကလည်းကောင်းလာတော့ကျွန်တော်ရိုက်လိုက်တဲ့အနေထားမှာဒီသူ့အယောင်လေးတွေရတဲ့ detail လေးတွေကတော့မဆိုးဘူးတော်တော်ကောင်းလာတယ်နောက်ဒီမှာဒါကျွန်တော်48 megapixel နဲ့ရိုက်ထားတဲ့ဟာပေါ့နော်ဒါကျွန်တော်48 megapixel နဲ့ရိုက်ထားတာကျွန်တော်ကင်မရာကတော့ detail ကတော့သူကောင်းကောင်းရတယ် portrait မှုလည်းဒီရှေ့က object နဲ့နောက်က object နဲ့ဖြတ်တဲ့နေရာမှာသူ optimization မဆိုးဘူးเนาะဒီအပြင်မှာရိုက်ကြည့်မယ်ဟိဆိုရင်တော့ပို့ပြီးတော့ဒီဖုန်းရဲ့ရုပ်ထွက်ဟိုပေါ့နော်ပုံရိပ်ရုပ်ထွက်အသေးချာကျွန်တော်တို့သိနိုင်မယ်နောက်ပြီး pro မှုပါမယ်ဗျာကောင်ကတော့အဓိကပို့ပြီးတော့ကင်မရာဘိုင်းနဲ့ပို့ပြီးနီးတဲ့လူတွေဆိုကလစ်ပြီးရိုက်လို့ရတဲ့ feature လေးပို့ပါလာတယ်အဲ့ဒါမိုက်တယ်နောက် video အနေနဲ့ကတော့ဒီ 4Gen 1မှာFull HD 13fps ပဲရမယ်ပေါ့နော်အဲ့ဒီပဲ support ပေးတာတွေ့တယ်နောက် photo ကတော့ဒီကျွန်တော်တို့လောလောဆယ်ဒီရိုက်ကြည့်ရဲ့အနေထားမှာရတဲ့ပုံရိပ်တွေကဟိုအရင်ပေါ့နော်အရင်ထွက်ခဲ့တဲ့ Note 10 series Note 11 series တက်တော့ကင်မရာပုံရိပ်အရည်သွေးလေးတွေရတာပို့ပြီးတော့ကောင်းလာတယ်ပေါ့နော်အဲ့ဒါကတော့သိကြတယ်အခြားဟာနေတော့မရှင်းပါဘူးသူ Note 11နဲ့ Note 10 5G ထက်တော့ပုံရိပ်ရတာပိုကောင်းလာတယ် selfie camera 8 megapixelနော်8 megapixel နဲ့ကလည်းထုံးစံတိုင်းပဲပေါ့ဗျာဟလာအဆင်ပြေပြေချုံမွေရိုက်နိုင်ပါတယ်ဒါကတော့ကျွန်တော်တို့က unboxing လုပ်ပြီးတော့ channel မှာစမ်းတဲ့အနေထားကိုပြောတာပေါ့နော်ဒါကျွန်တော် selfie portrait ပါเนาะဒါ selfie portrait ပါဒီကောင်လေးက okay ဟုတ်ပါပြီ Google service ပါလားမပါလားတစ်ချက်ကြည့်အောင်အဲ့မှာစပါတယ်ကျွန်တော်လောလောဆယ်တော့ basic Google service မပါသေးတာဖြစ်တဲ့အတွက်ကတော့ကျွန်တော်တို့ Google service တွေတော့သုံးလို့ရသေးမှာမဟုတ်ဘူးဟိုကျွန်တော်တို့ our play တို့နောက် third party software ထည့်ပြီးတော့မှ Google application တွေကိုထားရိုက်သုံးလို့ရမယ်အဲ့ဒါလေးကတော့နည်းနည်း time ပတ်မယ်ပေါ့ဆိုတော့အခုမြင်တွေ့နေရတာတော့ Redmi Note 12 5G ရဲ့ရုပ်ထွက် quality အနေထားဖြစ်ပါတယ်ပြောခဲ့တဲ့အတိုင်းပဲပါတာကတော့ mono speaker တစ်လုံးပဲပါတာလေအောင်းဆို Note 11နဲ့ Note 9 Note 11 5G မှာတော့ dual speaker ထည့်ပေးခဲ့သေးတာဗျာNote 12လေးမှာဒါ dual speaker ပါလာရင်ပို့ပြီးတော့ multimedia wide web perfect ဖြစ်မယ်လို့မြင်တယ်ဒီ screen display ကတော့ OLED panel ဖြစ်တာနဲ့အညီဒီမှာကြည့်လိုက်ဖို့ဗျာကျွန်တော် brightness အဆုံးမတင်ဘူးဒါ3ချိုး2ချိုးလောက်တင်ထားရဲဆိုရင်တော့သူ့ရဲ့ဒီ color တွေ contrast တွေ brightness တွေအရန်ကောင်းတဲ့ထဲမှာပါတယ် panel ကတော့ရှေ့မှာပြောခဲ့သလိုပဲဖတ်ဖူးသမျှ Note Series 5G တွေမှာ panel ကောင်းတဲ့ဖုန်းတစ်လုံးဖြစ်ပြီးမယ်လေဒီ mono speaker ပဲပါလာတာကြီးကတော့တော်တော်ကြီးကိုမမိုက်ပါဘူးဒါပေမဲ့ပါတဲ့ဒီ mono speaker ရဲ့အတန်ကလုံးလေးနဲ့နားထောင်လို့ကောင်းတဲ့အတန် quality တော့ရှိတယ်ပေါ့နော်ဒါပေမဲ့ဖြစ်တင်တာတော့ဗျာဒီလောက် price performance ကောင်းတဲ့ဒီဖုန်းတွေထုတ်နေတဲ့ဖုန်းတွေတစ်ခုအနေနဲ့တော့ dual speaker ထဲကိုထည့်ပေးတင်ပါတယ်ကဲဟုတ်ပါပြီကျွန်တော်တို့အခုမြင်တွေ့ခဲ့ရတာတော့ Note 12 5G လေးရဲ့ရုပ်ထွက်အတန် quality အနေထားကိုမြင်ခဲ့ရပြီ panel တကယ်ကောင်းတယ် speaker အတန်လုံလေးနဲ့နားထောင်လို့ကောင်းတယ်ဆိုပေမဲ့ dual speaker မှာပါတာကြီးကတော့ကျွန်တော်လုံးဝ personally ရသဘောမကျပါဘူးဒီကျွန်တော်တို့ဒီ Note 12 5G လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောရမယ်ဟေးဆိုရင် panel ကောင်းတဲ့ဖုန်းတစ်လုံးဟုတ်တယ်နောက်ကင်မရာအနေနဲ့ဆိုရင်ရခင်မျိုးဆက်တွေဖြစ်တဲ့ Note 11 Note 10 Note 10ပုံထွက်လေးတွေဒါပိုကောင်းလာတယ်ပေါ့နော်33 watt 9000 mAh ကဘာမှပြဿနာမရှိဘူးလုံးဝဒီဈေးတန်းဒီ Note series တွေမှာအဆင်ပြေတဲ့ကောင်းတဲ့ထဲမှာပါတယ်လို့ပြောလို့ရတယ်နောက် Simon fingerprint လေးကတော့ဟိုတော်တော်လက်နဲ့အလုပ်လုပ်တာကိုတွေ့ရပါတယ်အဲ့တော့နောက် big quality အနေထားကလည်းတော်တော်အဆင်ပြေတဲ့အနေထားမှာရှိတယ်ဒီဖုန်းရဲ့အဓိကအားနည်းချက်က multimedia ဘိုင်းအတွက် stereo speaker ပါမလာတဲ့အားရ gaming ဆော့ကစားတဲ့နေရာမှာ Snapdragon 4Gen 1ဟာအရင်ကြီးကောင်းတဲ့ထဲမှာပါတဲ့ SoC တစ်လုံးမဟုတ်ဘူးလို့ပြောရင်းနဲ့ဒီနေ့ unboxing ကိုဒီမှာအဆုံးသတ်ပါမယ်